American lo pyo lai da ne si bwa yi si yi pinya yi sa ta phin a phat phat ma in ya a ji song phit de nai ngan da nai ngan so da a long pye me mi cha ma ba ka ba a ji song sit da in ya a su ji ko pai sain tha de nai ngan da nai ngan so yin le hma me tin ma bu a di lo be kin chin wan u saung tha de myaw korea so yin le ma khe la de sit da ji ta khu ko pai sain tha de nai ngan phit ba de tu le a mawk thong nai ne na ga da kaung lo so lo ya ba de nuclear la net myo ko dang pai sain tha de ka ba a tin jet song di myaw korea nai ngan ha a khu chein ma be nai ngan ne so yin paung tan ni nai ba de ဒီကိစ္စမှာတော့အထင်းငေါလေးတွေရှိထားတယ်အမေရိကန်နဲ့မြောက်ကိုရီးယားနှစ်နိုင်ငံရဲ့စစ်တပ်အင်အားကိုနှိုင်းယှဉ်ပြသွားပေးမှာပဲဖြစ်ပါတယ်။ကမ္ဘာပေါ်ကလူတိုင်းစိတ်ဝင်စားကြတဲ့အမေရိကန်နဲ့မြောက်ကိုရီးယားဘယ်နိုင်ငံကစီးရီးစီးရမှာပူတာသွားမလဲဆိုတာသိကြရင်တော့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပါလို့အကြံပြုပါရစေခင်ဗျာ။မြောက်ကိုရီးယားဟာနှစ်စဉ်နှစ်တိုင်းသူ့ရဲ့စစ်တပ်အပေါ်မှာဒေါ်လာ4ဘီလီယံလောက်ကိုပဲသုံးစွဲထားချိန်မှာအမေရိကန်ကတော့သူ့ရဲ့စစ်တပ်အတွက်ကာကွယ်ရေးဘတ်ဂျက်အနေနဲ့အလွန်များပြားတဲ့ပမာဏတစ်ခုဖြစ်တဲ့ဒေါ်လာ800ဘီလီယံအထိကိုသုံးစွဲထားပါတယ်။မြောက်ကိုရီးယားမှာတာဝန်ထမ်းဆောင်နေတဲ့စစ်မှုထမ်းဥယေပေါင်း1,000,000ရှိပြီးအမေရိကန်မှာတော့1,400,000ရှိနေပါတယ်။နောက်ကိုရီးယားရဲ့စည်ရေးအသုံးစိတ်ဟာ2023ခုနှစ်မှာတိတိတတ်တတ်များပြားလာတာကိုတွေ့ရပါတယ်။အမေရိကန်ကတော့ G တက် Marine တက်တာ၊ Lee တက်၊ Yi တက်နဲ့အာကာသတပ်ဖွဲ့တွေအတွက်မြောက်ကိုရီးယားနိုင်ငံရဲ့ဝင်ငွေ300,000,000,000လောက်ကိုသုံးစွဲလာတာလည်းဖြစ်ပါတယ်။မြောက်ကိုရီးယားဟာစီကံတင်းကျပ်လွန်းတဲ့နိုင်ငံတစ်နိုင်ငံဆိုတဲ့အတိုင်းသုံးစိတ်ကိုချွေတာတဲ့အနေနဲ့ထမင်းတစ်နက်မှာအာလူနှလုံး၊ဒါမှမဟုတ်၃လုံးဒီလိုမျိုးမကျွေးတဲ့အခါကျရင်လည်းကျောင်းစီစိန်၊ဒါမှမဟုတ်ကျောင်းပူးစံတွေကိုသာစစ်သားတွေကိုကျွေးမွေးပါတယ်။ဒါကြောင့်လည်းအာဟာရချွတ်တဲ့ပြည်သိဆုံးရတာဟာမြောက်ကိုရီးယားစစ်တပ်ရဲ့ထင်ရှားတဲ့ပြဿနာတစ်ခုလို့ဖြစ်လို့နေပါတယ်။ဒါနဲ့တင်မပြေးသေးပါဘူး။မြောက်ကိုရီးယားစစ်သားတွေဟာတစ်ခါတရံမှာငတ်မှုခေါင်းပါတဲ့ပြဿနာနဲ့ကြုံဆုံရတယ်လို့လည်းသိထားရပါတယ်။အမေရိကန်ကတော့သူ့ရဲ့စစ်သားတွေကိုအင်အားပြစ်ဖြစ်နေပြီးအချိန်မရွေးတိုက်ပွဲဝင်နိုင်စေဖို့အတွက်အစားကောင်းအတောက်ကောင်းတွေကိုတခြားလေးကျွေးမွေးထားတယ်လို့သိထားရပါတယ်။မြောက်ကိုရီးယားမှာအထူးတပ်ဖွဲ့ဝင်စစ်သား2,000,000ဝန်းကျင်ရှိနေပြီးကမ္ဘာအကြီးဆုံးအထူးတပ်ဖွဲ့ဝင်တွေလည်းဖြစ်ပါတယ်။တကယ်တော့ဒီပမာဏဟာအမေရိကန်စစ်တပ်တစ်ခုလုံးရဲ့300,000,000ခန့်နှုန်းလောက်သာရှိတာပါ။မြောက်ကိုရီးယားစစ်တပ်မှာတခြားဘယ်နေရာမှမတွေ့နိုင်တဲ့ကိရိယာတစားပလာတွေကြီးကအင်ကြီးတွေနဲ့ခင်းပြီးစမ်းပြတဲ့လက်နက်တွေကိုမြောက်ကိုရီးယားအထူးတပ်ဖွဲ့ဝင်တွေကအသုံးပြုကင်ဆောင်ထားကြပါတယ်။ဒီအထူးတပ်ဖွဲ့ဝင်တွေကိုတော့ Lightning Commando လို့လူသိများကြပါတယ်။ဒီတပ်ဖွဲ့ဝင်တွေဟာ American Navy Seals နဲ့ South Korean Navy Special Warfare Flotilla စစ်စင်ရေးတွေကိုတံပြန်တိုက်ခိုက်လို့တဲ့ရည်ရွယ်ချက်နဲ့မြောက်ကိုရီးယားဟာဒီအထူးတပ်ဖွဲ့ဝင်တွေကိုသင်္ဘောပေးပြီးထူထောင်ထားတာပါ။ American နဲ့ South Korea အထူးတပ်ဖွဲ့ဝင်တွေကလည်းဒါကိုကောင်းကောင်းကြီးသိတဲ့အတွက် Airborne Commandos A2 ဆိုတဲ့အထူးတပ်ဖွဲ့ဝင်တစ်ဖွဲ့ကိုပူးပေါင်းတည်ထောင်ထားပါတယ်။ South Korea နဲ့မြောက်ကိုရီးယားမတည့်ကြဘူးဆိုတာတကဘာလုံးအသိပါအမြဲရှံလိုနေတဲ့မြောက်ကိုရီးယားဟာကွန်မန်ဒိုစစ်သား 9,000 ကြီးမားတဲ့ရင်ကုန်သင်္ဘော24စီးနဲ့ရိုမီယိုရင်ကုန်သင်္ဘော24စီးတို့ကိုမြောက်ကိုရီးယားကံရိုးတန်းကိုပို့ဆောင်ထားပါတယ်။တစ်စုံတစ်ခုဆိုဝုံတိုင်းကျဲနိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့လည်းဖြစ်ပါတယ်။တောင်ကိုရီးယားကံရိုးတန်းကိုပို့ထားတဲ့ရင်ကုန်သင်္ဘောတွေဟာလျှက်စစ်ရင်ကုန်သင်္ဘောတွေဖြစ်ပါတယ်။ဒီရင်ကုန်သင်္ဘောတွေကိုခုခံတိုက်ခိုက်ဖို့ဆိုတာတော်တော်ကိုမလွယ်တဲ့ကိစ္စပါ။နောက်ပြီးမြောက်ကိုရီးယားဟာသူ့ရဲ့မဟာရန်သူတောင်ကိုရီးယားနဲ့ဒုတိယရန်သူအမေရိကန်တို့ကိုအညှို့ကြီးကြီးထားထားပါတယ်။ဒါကြောင့်လေသူ့ရဲ့စစ်တပ်ကိုတောင်ကိုရီးယားဒါမှမဟုတ်အမေရိကန်တပ်ဖွဲ့တွေစီကဖြူဟာမြောက်ပြတ်မှတ်တွေကိုဖျက်ဆီးပစ်ဖို့ဒါမှမဟုတ်တင်းယူရန်ရည်ရွယ်ထားတဲ့ဒိုက်ရိုက်လုံဆောင်မှုမစ်ရှင်တွေကိုလည်းလေ့ကျင့်သင်ကြားပေးထားပါတယ်။မြောက်ကိုရီးယားမှာ MiG-17, MiG-19, MiG-21 နဲ့ MiG-23 တိုက်လေယာဉ်တွေကိုလည်းပိုင်ဆိုင်ထားပါတယ်။လွန်ခဲ့တဲ့29နှစ်အတွင်းမှာ MiG-25 အများအပြားကိုမြောက်ကိုရီးယားကရယူပိုင်ဆိုင်ခဲ့ပါတယ်။ဒါ့ပေမဲ့လည်းမြောက်ကိုရီးယားလက်တပ်ဟာအမေရိကန်လေတပ်ဖွဲ့ဝင်တွေကိုတော့ဘယ်လိုနည်းနဲ့မှမရှင်းနိုင်ကြသေးပါဘူး။ဒါတောင်မြောက်ကိုရီးယားလက်တပ်ဟာကမ္ဘာပေါ်မှာအချစ်လက်အသိသေးဆုံးလေကြောင်းကာကွယ်စနစ်တွေကိုပိုင်ဆိုင်ထားတဲ့လေတပ်တစ်ခုဖြစ်တယ်ဆိုတာလေ့လာချက်တွေအရသိရှိထားရပါတယ်။နောက်ပြီးမြောက်ကိုရီးယားဟာသူ့ရဲ့လေကြောင်းကာကွယ်စနစ်တွေကိုစီးရီးခေတ်မှာအသုံးပြုတဲ့ချစ်လက်သေးသေးပြီးအကောင်းဆုံးသော SA5 ဂမ်မွန်လက်နက်တွေနဲ့ဝန်းရံတည်ဆောက်ထားပါတယ်။ Disaster ကာလအတွင်းတုန်းကအီရတ်ပြည်တွင်းစစ်မှာအီရတ်ကအသုံးပြုခဲ့တဲ့ Kunge 5SAMs ဒုံးပျံတင်ကားကြီးတွေဟာဆိုရင်ဘာပေါ်မှာအကောင်းဆုံးလေကြောင်းတိုက်ခိုက်ရေးကားကြီးတွေပဲဖြစ်ပါတယ်။ခုခံကာကွယ်စနစ်တွေကလည်းအလွန်ကောင်းမွန်ပြီးတစ်ဖက်ကဖြိုခွင်းဖို့ခရင်လွန်လာတဲ့တိုက်ခိုက်ရင်အမျိုးအစားတွေလည်းဖြစ်ပါတယ်။ဒါပေမဲ့ဒီလိုတိုက်ခိုက်ရင်တွေကိုတောင် American လေတပ်ကတော့တတရရလေးကိုဖြိုခွင်းပြင်နိုင်ပါတယ်။ American နဲ့မြောက်ကိုရီးယားဟာမင်းနဲ့ငါလေကြောင်းတိုက်ခိုက်ရေးစွန့်ဆောင်ရင်မှာဘယ်သူပိုကောင်းလဲဆိုတဲ့အငင်းပွားမှုပဋိပက္ခတွေမှာစွန့်ဆောင်ရင်တည်းပြီးခနောက်ကြနေတဲ့လေကြောင်းတိုက်ခိုက်ရေးစနစ်တွေကိုအသုံးပြုနေတုံးဖြစ်တဲ့မြောက်ကိုရီးယားလေတပ်ဟာခင်မီလွန်ပြီးစွန့်ဆောင်ရင်မြင့်တဲ့ American လေတပ်ကိုရှုံ့နေနေစမြဲပါ။ American လေတပ်ဟာကမ္ဘာအကောင်ဆုံးဤပညာတွေကိုပိုင်ဆိုင်ထားတဲ့ F-22, F-35, V-2, V-21 တိုက်ခိုက်ရေးလေယာဉ်တွေကိုအသုံးပြုထားတဲ့အတွက်ကြောင့်မြောက်ကိုရီးယားထက်အပြတ်သက်သားနေခဲ့တာလည်းဖြစ်ပါတယ်။ဟိုတစ်ခါတုန်းကလည်းမြောက်ကိုရီးယားစစ်တပ်ကတင်ကားအစီ 6,645 စီးနဲ့ American ကစစ်ကား9,469 စီးတို့ဟာယူကရိန်းနိုင်ငံမှာစစ်စင်ရေးပြုလုပ်ခဲ့ကြပါတယ်။မြောက်ကိုရီးယားမှာလက်ရှိသုံးနေတဲ့တင်ကားတွေဖြစ်တဲ့ T-34, T-54, T-55, T-62 နဲ့တရုတ်အမျိုးအစား T-59 တွေဟာ American စစ်တပ်မှာအ
ကိုရီးယားနဲ့တနင်္ဂနွေနေ့ကနေ့ရက်ပတ်သက်ပြီးတော့တင်ကားအမျိုးအစားတွေပဲဖြစ်ပါတယ်။ဒါကြောင့်လည်းစစ်စင်ရေးတွေပြုလုပ်တဲ့အခါမှာမြောက်ကိုရီးယားနဲ့တန်းတူညီမျှတဲ့ပမာဏတစ်ခုကိုအမေရိကန်စစ်တပ်ကယူဆောင်သွားစရာမလိုတာပဲဖြစ်ပါတယ်။ပေါ့ပုံးဟိုတင်ကားအမျိုးအစားတွေဟာဆိုရင်လည်းရုရှားရဲ့နောက်ဆုံးထုတ်အက်ဒီရှင်းဖြစ်တဲ့ D72ရဲ့ပုံတွေတွေဖြစ်လို့နေပါတယ်။ ဒုတိယကတော့တရုတ်ပါပဲ။မြောက်ကိုရီးယားအနေနဲ့တနင်္ဂနွေနေ့တနင်္ဂနွေစစ်စင်ရေးလှုပ်ရှားတဲ့အခါမှာတစ်ဖက်ကအသုံးပြုလာတဲ့အကောင်ဆုံးစစ်စင်ရေးတုံးလက်နက်တွေကိုပုံတူကူးချလိုက်တယ်လို့တောင်ကိုရီးယားရဲ့ပြောကြားချက်တွေအရသိထားရပါတယ်။မြောက်ကိုရီးယားအနေနဲ့သူတို့ဟာအမေရိကန်နဲ့တောင်ကိုရီးယားကိုစီးရေးစစ်ရာမှာဘယ်တော့မှမလိုမှရှင်းနိုင်မှာမဟုတ်ကြောင်းသိထားတော့လဲ။ကင်ဂျုံအန်ကတော့
မှုတွေတောက်လျှောက်လှုပ်လာတာကိုတွေ့နေရပါတယ်။တကယ်တော့မြောက်ကိုရီးယားဟာညံ့ညီညံ့တဲ့များတဲ့နိုင်ငံတစ်နိုင်ငံပါပဲ။မြောက်ကိုရီးယားအနေနဲ့အမေရိကန်ကိုအခုလိုလိုက်ပြီးရှင်းပြိုင်ဖို့လုပ်နေတာဟာရုရှားစစ်တပ်ကိုကမ္ဘာပေါ်ကနိုင်ငံတိုင်းကတက်အားလုံးပေါင်းစည်းထားတဲ့နေတုတဖွဲ့နဲ့ရှင်းလိုက်တလို့မျိုးတောင်ဖြစ်နေပါတယ်။ရုရှားစစ်တပ်အကြောင်းပြောလို့ရုရှားစစ်တပ်ဟာဆိုရင်လေသူတို့ရဲ့ပယ်ထိန်တုံးကြီးတွေအချမ်းသောစမ်းသစ်တီထွင်ထားတဲ့နည်းပညာတွေနဲ့စစ်တပ်အင်အားအရမြောက်ကိုရီးယားကိုအပြတ်သက်သားနေတဲ့အနေအထားတစ်ခုမှရှိနေပါတယ်။မြောက်ကိုရီးယားစစ်တပ်ကအလွန်ဆုံးနှိုင်းယှဉ်နိုင်တဲ့အောင်ရုရှားစစ်တပ်ရဲ့အစိပ်ပိုင်းတစ်ခုလောက်ကိုသာရှင်နိုင်ပါတယ်။ဒုတိယကမ္ဘာစစ်ပြီးကလေးကပြစ်လို့အပြင်းလုံးနဲ့လက်နက်ကြီးတွေကိုရုရှားစီကနေအမေရိကန်စစ်တပ်ဟာဝယ်ယူပြတဲ့နောက်မှာတော့အမေရိကန်စစ်တပ်ဟာတော်တော်လေးကိုအင်အားကြီးလာပါတယ်။မြောက်ကိုရီးယားစီကအမြောက်လက်နက်ကြီးပေါင်း 13,000 နီးပါးတောင်အမေရိကန်ရဲ့အမြောက်လက်နက်ကြီး 4,400 နီးပါးလောက်ကိုမရှင်နိုင်သေးပါဘူး။အမေရိကန်စစ်တပ်ဟာကမ္ဘာပေါ်မှာအင်အားအကြီးဆုံးစစ်တပ်တစ်ခုဖြစ်နေတော်냐လဲ။တကယ်တကယ်တိုက်ခိုက်တဲ့အခါမှာအင်အားအလုံးရင်းလိုက်မတုံးဘဲပမာဏအနည်းငယ်ကိုသာအသုံးပြုပါတယ်။မြောက်ကိုရီးယားစစ်တပ်ဟာလက်နက်ကြီးတွေကိုပိုင်ဆိုင်ထားတယ်ဆိုပေမဲ့လည်းစွမ်းဆောင်ရည်နေပါလွန်နေပါတယ်။နိုင်ငံကြီးတွေနဲ့တကယ်တကယ်စစ်ပွဲဖြစ်တဲ့အခါမျိုးမှာအထိနာသွားစေနိုင်မဲ့အနေအထားတစ်ခုမှရှိလို့နေပါတယ်။မြောက်ကိုရီးယားစစ်တပ်ဟာမစ်ချက်ရင်ငုတ်တင်ဘောအသေးစားအမတာကိုအသုံးပြုပြီးရင်ငုတ်တင်ဘောဖလီကိုအထူးဒီဇိုင်းထုတ်လုပ်ထားတော့လဲအမေရိကန်စစ်တပ်ကိုတော့ရှင်းပြနိုင်ခြင်းမရှိသေးပါဘူး။စီးကာလာကစပြီးအမေရိကန်ကအသုံးမပြုတော့တဲ့ဝီစကီ၊ရိုမီယို၊ယူကိုနဲ့ဟုန်နန်အတန်းစားရင်ငုတ်သင်္ဘောတွေကိုမြောက်ကိုရီးယားဟာအသုံးပြုနေစေဖြစ်ပါတယ်။ရေဒါပေါ်မှာတောင်မပေါ်တဲ့ကိုပြောင်နည်းပညာတွေကိုအသုံးပြုထားတဲ့ရင်ငုတ်သင်္ဘောတွေဖြစ်လို့ဒီရင်ငုတ်သင်္ဘောတွေကိုခြေအားခံဖို့ဆိုတာခိုက်ခဲပါတယ်။တက်ဆင်ထားတဲ့လက်နက်တွေအသုံးပြုထားတဲ့နည်းပညာတွေနဲ့ဆွမ်းဆောင်နိုင်တဲ့စစ်စင်ရည်တွေဟာဆိုရင်လည်းသူ့ဟာနဲ့သူတော့ကောင်းမွန်တယ်လို့ဆိုလို့ရပါတယ်။သူတို့ပိုင်ဆိုင်ထားတဲ့အသေးစားယူနိုအမျိုးသားရင်ငုတ်သင်္ဘောတွေဟာဆိုရင်လည်းကျွန်းဆွယ်တိုင်းမှာရှိတဲ့ရေတပ်ပတ်ဝန်းကျင်တွေမှာမိုင်းတွေလိုက်ချနိုင်တဲ့အထည်ကိုပြုလုပ်နိုင်ပါတယ်။တိုးတော်လည်းအမေရိကန်ကိုတော့ရှင်းနိုင်ခြင်းမရှိသေးပါဘူး။မြောက်ကိုရီးယားဟာ2014ခုနှစ်မှာခင်မီအစင်းမြင့်ထားတဲ့ Frigate စစ်တင်ပေါ်နှစ်စင်းနဲ့တင်ပေါ်ဖြတ်ဒုံးကြီးတွေတက်ဆင်ထားတဲ့ Nanjing Glass အသေးစားရေရင်ငယ်ဒဇင်းကိုလည်းထုတ်လုပ်ပြီးအသုံးပြုခဲ့ပါတယ်။ဒီမှာအသုံးပြုထားတဲ့ဒုံးကြီးတွေဟာဆိုရင်တစ်ဖက်ရဲ့ Radar မှာမပေါ်ဘဲနဲ့ပြစ်မှတ်ကိုရောက်အောင်သွားနိုင်တဲ့ကိုပြောက်ဒုံးကြီးတွေပဲဖြစ်ပါတယ်။နောက်ထပ်အသားချက်တစ်ခုကဒီဒုံးကြီးတွေဟာပြစ်မှတ်ကိုချိန်စရာမလိုဘဲထိအောင်ပြစ်နိုင်တယ်ဆိုတာပါပဲ။ဒီဒုံးကြီးတွေကိုကိုပြောက်ဒုံးကြီးတင်ပေါ် Cataraman Style ထုတ်လုပ်ထားတာလည်းဖြစ်ပါတယ်။မြောက်ကိုရီးယားဟာသူပိုင်ဆိုင်ထားတဲ့တင်ပေါ် 484 စင်းမှာ Super Tin တင်ပေါ် 9 စင်းအပါအဝင်ကိုယ့်ရဲ့နှစ်သွဲချင်းမုံရီတင်ပေါ် 68 စင်း၊ရေငုတ်တင်ပေါ် 92 စင်းနဲ့ရေတပ်တုံး Corvette 22စင်းအသီးသီးပါဝင်နေပါတယ်။သူတို့ရဲ့အဓိကရည်ရွယ်ချက်ဟာ American ရေတပ်တွေကိုရှင်းပြိုင်နိုင်ဖို့ပဲဖြစ်ပါတယ်။နောက်ပြီးမြောက်ကိုရီးယားဟာ American ရေတပ်ကိုရှင်းပြိုင်နိုင်ရန်ဒီမျိုးစုံလက်နက်မျိုးစုံနဲ့နေစဉ်နဲ့အမျှကြိုးစားနေပါတယ်။ဒါပေမဲ့စီးရဲလေးချင်းတဲ့အခါ Pacific သမုဒ္ဒရာတစ်လျှောက်မြောက်ကိုရီးယားကပြစ်လွတ်လိုက်တဲ့ဒုံးကျည်တွေဟာ American ရဲ့ပယ်ထိန်ဒုံးကျည်တွေကိုကျော်လွှားဖို့အတွက်တော့လုံလောက်တဲ့စွမ်းဆောင်ရည်ကိုမပိုင်ဆိုင်ထားသေးပါဘူး။မြောက်ကိုရီးယားဟာသူပိုင်ဆိုင်ထားတဲ့ Nuclear လက်နက်တွေနဲ့တောင်ကိုရီးယားဒါမှမဟုတ်ဂျပန်ကိုခရမ်းနာချင်းချောင်းနေပါတယ်။နောက်ပြီးအညိုတေးကြီးတဲ့မြောက်ကိုရီးယားဟာတည်ဆောင်ရလွယ်ကူတဲ့နျူကလ িয়ার လက်နက်တွေကိုတောင်ကိုရီးယားရဲ့အဓိကစစ်ကမ်းတွေနားမှာခဏခဏတည်သွင်းပြီးထားထားလေရှိပါတယ်။မြောက်ကိုရီးယားကတောင်ကိုရီးယားကိုဘုံကျဲနိုင်တဲ့နေရာတွေမှာတောင်ကိုရီးယားဟာလည်းအမေရိကန်စစ်တပ်ရဲ့အကူအညီကိုယူထားပြန်ပါတယ်။တကယ်တော့မြောက်ကိုရီးယားဟာအမေရိကန်နဲ့တောင်ကိုရီးယားတို့ကိုစီးရေးစီယာမာရောစီးပွားရေးပညာရေးအဖက်ဖက်မှာပါဘယ်လိုနည်းနဲ့မှရှင်းပြနိုင်ခြင်းမရှိသေးပါဘူး။ဟုတ်ကဲ့ပါခင်ဗျာ။ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့မြောက်ကိုရီးယားနဲ့အမေရိကန်တို့ရဲ့စီးရေးစီယာနှိုင်းယှဉ်မှုလေးပဲဖြစ်ပါတယ်။ကင်ဂျွန်ရဲ့စစ်တပ်ဟာဂျိုးဘိုင်ဒန်ရဲ့စစ်တပ်ကိုလက်ရှိမှာကြီးရည်လေးအဖက်ဖက်ကနေရှင်းပြနိုင်ခြင်းမရှိဘူးဆိုတာကိုတွေ့ခဲ့ရပါတယ်။ဘယ်လောက်ပဲပြင်ဆင်မှုတွေလုပ်လို့ဘယ်တော့မှရှင်းပြနိုင်လာမှာမဟုတ်တဲ့အနေအထားတစ်ခုလည်းဖြစ်လို့နေပါတယ်။မြောက်ကိုရီးယားဟာဆိုရင်လည်းငကားအကောင့်သေးလေးဖြစ်လာကြတဲ့ကငကားအကောင့်ကြီးဖြစ်တဲ့အမေရိကန်ကိုမရမကလိုက်ရှင်းပြနေကြတဲ့ဟာဆိုရင်လည်းဒီနေ့အထိပဲဖြစ်ပါတယ်။တကယ်လို့မြောက်ကိုရီးယားနဲ့အမေရိကန်တို့သာစစ်ဖြစ်ခဲ့ကြရင်တတိယကမ္ဘာစစ်ကိုဦးတည်သွားနိုင်တဲ့အခြေအနေတစ်ခုပါပဲ။တကယ်လည်းစိတ်ဝင်စားစရာကောင်းပါတယ်။အနာဂတ်ကမ္ဘာမှာဒီနိုင်ငံဘာတွေဆက်ဖြစ်ကြမလဲဆိုတာကျွန်တော်တို့ရဲ့ YouTube Channel ကို Subscribe လုပ်ထားပြီးတော့ဆက်လက်စောင့်ကြည့်သွားကြရအောင်လားခင်ဗျာ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြလို့အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။